ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။နှွေဦးသတင်းများကဏ္ဍမှကျေဇူးလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့နှွေဦးသတင်းများကိုစင်စစ်မှတ်ပြက်ကြည့်ရှုနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလှုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့သတင်းတွေကတော့တရက်ပြီးတရက်ရင်ကုန်လိုက်မောဖွေရာတွေကြီးပါပဲတဲ့။ကိုနေမျိုးစင်မင်္ဂလာပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်ဖက်ဆက်အာနာရှင်စနစ်အပြစ်ဒဏ်ချေမှုန်းရေးဤသူတော်လှန်ရေးကြီးရဲ့ဒိုင်းသားတပ်ပေါင်းစုမဟာမိတ်တပ်ပေါင်းစုများရဲ့အောင်မြင်မှုအသီးပွင့်များတနေ့ပြီးတနေ့ရင်ခုန်လှိုင်မောပွဲရာချက်သီးကြမွေထပြီးတော့ကြည်နူးပွဲရာသတင်းများတေပိတရဲ့ပြန့်လွင့်လာတဲ့ဒီနေ့အခုဆိုပဲပင်လယ်ဘူးမြို့ရပြီဆိုပြီးမက်ဆေ့တွေတော့ပို့လာတယ်ပေါ့ဒါတွေကတော့တရားဝင်သက်ဆိုင်တဲ့မီဒီယာတွေကတင်လာမှပဲကျွန်တော်တို့အတည်ယူရမှာပေါ့တော်ကျွန်တော်တို့ online နယ်ပယ်ကမက်ဆေ့တွေပြီးပို့လာပါတယ်မြို့ပေါင်း၈မြို့ဖြစ်တော့မှာပေါ့မြူကြီးတွေပေါ့ဆိုတော့ကျွန်တော်ကပြီးပို့လာတဲ့သတင်းချက်လက်တွေကပြည်သူလူထုတရားလုံးကိုစိတ်အားနှိုးချတက်ကြွအပွဲဖြစ်စီဖို့ ਨੇ မှားရွင်းတဲ့လမ်းစဉ်နောက်ကိုလိုက်မိတဲ့ဖက်စစ်အာဏာရှင်လက်အောက်ခံလက်ပါစီစစ်ခွေးစစ်သားရဲခွေးရဲသားတပ်ဖွဲ့ဝင်များနဲ့မိသားစုဝင်များအတွက်စဉ်းစားစရာတွေတွေးတောဆင်ခြင်စရာတွေပေါ်ပေါက်လာစေဖို့မြင်ကွင်းတချို့ကိုကျွန်တော်အလင်းတင်တယ်လို့တင်ပြတင်ဆက်ပေးနေပါတယ်အခုကျွန်တော်မြင်ကွင်းနှစ်ခုကိုချိန်ထိုးပြီးတော့ပုံလေးမြင်အောင်မျက်စိထဲမှာပုံရိပ်အောင်မြင်အောင်ကျွန်တော်ပြောပြချင်ပါတယ်တစ်ခုကတော့ AR မြစ်လေတနေရာပေါ့နေရာအတိအကျတော့ကျွန်တော်မဖော်ပြတော့ဘူးရှစ်စင်တွေကတော့ပြီးခဲ့တဲ့ရပိုင်းတော်တင်းကပဲဖြစ်တဲ့ဖြစ်စဉ်တွေဖြစ်ပါတယ်အဲ့တော့ကျွန်တော်တို့စီရေးစစ်ပညာလောကမှာပြောစမှတ်ရှိတာကမြေမပိုင်ရင်စစ်မနိုင်ဘူးလို့ဆိုပါတယ်မြေမပိုင်ရင်ဆိုတာအဲ့ဒီတွားရောက်စစ်ခင်းမဲ့မြေပတ်ဝန်းကျင်ပထဝီအနေထားသဘာဝအလေးထားကိုမကျွမ်းကျင်ဘူးနားမလည်ဘူးဆိုရင်တွားရောက်စစ်စင်တဲ့လူကရှုံးမှာပဲအဲ့တော့အခုဒေသခံကာကွယ်တပ်တွေဆိုတာဒီဒေသမှာမွေးကြတဲ့ကနေလာခဲ့ပြီးတော့ဒေသရဲ့အကြောင်းအကောင်အဆိုးအကြောင်းအကျိုးအကုန်လုံးအားသာချက်အားနည်းချက်တွေကိုဥမာခြေကားမချန်သိနေတဲ့ကာကွယ်တပ်တွေဖြစ်တယ်။ရောက်သွားပြီးတော့ဖက်ဆေအာနာရှင်ငရဲခွေမင်းအောင်လိုင်ရဲ့အမိန့်နဲ့ဒေသခံတော်လိုင်းတပ်ဖွဲ့တွေကိုနှိမ်နင်းမှုတွားကြတဲ့ဖက်စစ်လက်ပါစီဖက်စစ်မိတ်ဆာလက်ပါစီတပ်တွေဟာအခုဆိုရင်အတုံးအယုံမပြုံးနိုင်ပဲပြေဆုံးနေကြတာရှိပါတယ်။ AR မြေကျောတစ်ခုအထက်အညာဒေသမြင်ကွင်းတစ်ခုကိုကျွန်တော်ပုံရိပ်လေးမြင်အောင်ပြောပြပါမယ်။နောက်ဆုံးတော့ဒါတမိုင်းမှတ်တမ်းတွေဖြင့်ထွန့်ထွက်လာမှာပေါ့။လောဆယ်တော့ကျွန်တော်ကိုပြပလာတဲ့မှတ်တမ်းတွေအရာကျွန်တော်ကတရုတ်ဖော်တင်ပြတာပါ။ဒေသခံကဝေးတက်တွေကိုခြေမို့မို့ဆိုပြီးတော့တန်ခွန်လေတွေနဲ့ဝန်ထဲမှာသူကပုံအောင်ရပါတဲ့လှေကြီးတွေနဲ့ AR မြစ်ကိုဆန်ပြီးတော့သူတို့လာကြတယ်စစ်ခွေးတွေလက်နက်အပြည့်စုံနဲ့တက်လာကြတဲ့အချိန်မှာမြေကိုမပိုင်တဲ့အတွက်ကြောင့် AR မြစ်ဟာဘယ်နေရာမှာတိမ်နေဘယ်နေရာမှာနက်တယ်ဘယ်ချိန်မှာတောင်တင်နေဘယ်နေရာမှာရေတက်ရေကျရေရှိန်ဟိုဝဲကရော့ရှိတယ်မသိတဲ့စစ်ခွေးတွေဟာပြည်သူကိုနှိမ်နင်းတက်ဖြတ်ဖို့တကယ်ဘလူးစိတ်နဲ့တပ်ဖို့ဖြတ်ဖို့ဆိုရဲမိစ္ဆာစိတ်နဲ့အငမ်းမရမောင်းနေလာခဲ့တာအီယော်ရီမီရဲ့တနေရာမှာသူတို့တွေဟာတောင်းတင်နေပါရောတဲ့အဲသူတို့တဲ့ကံကောင်းနေပဲပြောမလားတော့မသိဘူးပပလေရပီဒီအက်တပ်ဖွဲ့တွေအားလုံးကဝိုင်းရံထားတဲ့အချိန်မှာပွားပြီးတောင်းတင်ရောတဲ့တောင်းတင်တော့ဘာဖြစ်လဲသူတို့ပါလာတဲ့တင်မောကဆက်ရွှေ့လို့မရတော့ဆက်ရွှေ့လို့မရတော့သူတို့တန်ခွန်လီဝန်းထဲမှာသူတို့ကဝင်ပုန်းနေကြဝင်ပုန်းပြီးတော့တယောက်တည်းကထွက်ပြီးတော့အချိန်နေကြည့်အပြင်မှာဒီလေးပါလေးရလို့ရညာအပြင်ကိုတင်မော1ပေါ်တက်တာနဲ့အစင်းသစ်စောင့်နေတဲ့ဗီဒီယိုတက်ဖွဲ့တာစနိုက်ပါနဲ့ပြစ်တယောက်ထွက်တယောက်ပြစ်ရသည်တွေလည်းချက်ချက်တော့ဘူးခါကောင်းငယ်ဒုံးနေရပြန်လာဘုံတဲကြထွက်လို့လည်းမရတောင်ပြင်ကြီးထွက်တာနဲ့ဟိုကပြစ်တယောက်ပြီးတယောက်အမဲ့ချွေတာအယောက်20ကျော်ထိရှိသွားပြီအခုကလေးတစ်စည်းလုံးကလေး3-4စည်းလောက်မှာပါတဲ့စစ်ခွေးတွေအကုန်လုံးနီးနီးခြေမုံးနိုင်တဲ့အနေထားရောက်နေပြီတဲ့ကဲမြင်ကွင်းကိုစဉ်းစားကြည့်သူတို့နေရာမှာစဉ်းစားကြည့်အင်မတန်ပူနေတဲ့မြစ်လေတောင်ပြင်ကြီးမှာဘွာလဲပူဒီဆိုတာတန်ခွင်လေး
အပြင်ကောင်းပြူတာနဲ့လဲစနိုက်ပါချက်ချင်းပြဘုံနဲ့လုံးလဲသိခုံချပြီးကူးလို့ကလည်းတဲတောင်မြင်ကြီးပပလေးကလည်း PDF တွေအကုန်လုံးဝိုင်းထားပြီကဲဘလောက်ထိသူတို့ဘဝဆိုးရွားအနစ်တကယ်ကိုငရဲတမျှခံစားနေရမလဲပြည်သူတွေပျော်ပါစွာစဉ်းစားကြည့်ပါ2021ရိုးသားစွာဆန္ဒပြတဲ့ပြည်သူတွေကိုခေါင်းတဲတဲ့ချိန်ပစ်ခဲ့ကြတဲ့စစ်ခွေးရဲခွေးတွေပြည်သူတွေအသက်အိုးအိမ်စည်းစိမ်ကိုရဲဆက်ဆက်လူရဲတပ်ဖြတ်မီးရှို့မှိုင်းတိုက်ခဲ့ကြတဲ့စစ်ခွေးရဲခွေးတွေပြည်သူသားကောင်းသမီးမျိုးတွေကိုရဲဆက်ဆက်မရင်းကျင့်မိမအင်္ကာတွေကိုကျက်သွန်နီတီထိုးထည့်ပြီးတော့လှန်စွန်းနဲ့ထိုးတတ်အောင်ရက်ဆက်ခဲ့ကြတဲ့စစ်ခွေးရဲခွေးတွေဖက်စစ်မိစာမင်းအောင်လှိုင်လုတ်တမအမှန်ပြည်သူကိုတပ်ဖြတ်ခွင့်ရတာကငါတို့ရဲ့အင်အားဆိုပြီးတော့ပြည်သူကတက်ဆင်ပေးထားတဲ့လက်နက်နဲ့ပြည်သူကိုပြန်လဲတစ္ဆာဖောက်တဲ့စစ်ခွေးရဲခွေးတွေပေါ့ဒါအေရီမြစ်လဲပြင်းမှာရပိုင်းတော်တွင်ဖြစ်ခဲ့တဲ့ဖြစ်စဉ်အမှန်တစ်ခုဖြစ်တယ်။ထပ်ပြီးတော့ကျွန်တော်ရွှေ့ကြည့်အောင်။မြောက်ပိုင်းဒေသအခုတမမူတီကြပွားတယ်ဆိုတော့မုံကိုဒေသတဝိုက်ကခန့်စစ်စကန်းကုန်းကြီးတွေရဲ့လက်တလို့ဖြစ်ရက်ကိုသူတို့ဖက်ချန်းကပဲပြန်ပြီးကြည်ကွဲစွာရင်ဖွင့်လာတဲ့အကြောင်းလေးကိုကျွန်တော်ထပ်ဆင်ဖောက်တဲ့ချောင်းသူတို့တွေကတော့သူတို့ကသူတို့စကန်းကုန်းတွေအခိုင်မာကွန်ကရစ်ဘန်ကာကြီးတွေနဲ့အခိုင်မာသူတို့ဒီညဖက်ကတော့ကင်းထောက်နိုင်တဲ့အဲလီထောက်ကင်းထောက်လီရင်ကြီးတွေနဲ့သူတို့တွေဟာပပလဲမှာဘယ်နေရာဘယ်အောက်မှာဘယ်သူပဲပုံအောင်နေပုံအောင်နေသူတို့ကောင်းကောင်းကင်းထောက်နိုင်နေဆိုတဲ့နောက်ဆုံးပေါ်အဆင့်မြင့်လီရင်နေရှိတယ်ဆိုပြီးကြွေးကြော်နေတဲ့သူတို့တွေဟာအခုဆိုရင်ဘာဖြစ်လဲဆိုတော့သူတို့ရဲ့ခိုင်မာလာပြီဆိုတဲ့ဘန်ပါကြီးတွေကိုတဲ့နော်တစ်ဖက်တော်လိုင်းကြီးမဟာမိတ်တပ်ပေါင်းစုဘက်ကဒရုန်းယင်ပေါင်းထောင်ချီရာကနန်းတော့မဟုတ်ဘူးနော်သူတို့တွက်ချက်ထားတာဒရုန်းယင်ပေါင်းထောင်ချီအသုံးပြုပြီးတော့တိုက်စစ်ဆင်လာတယ်ဘလောက်ဒီဆိုလဲဆိုတော့စကန်းကုန်းတစ်ခုမှာဒရုန်းနှစ်စီးကဘန်ဂါကြီးတွေကိုဖောက်ထွက်နိုင်တဲ့စတီးထိပ်ဖူးတက်ထားတဲ့ဘုံသီးကြီးတွေဂိုင်းတူဒုံးတို့ကျဲချပြီးဘန်မာထိတ်ပြီးပွက်အဲ့နှစ်စီးပြန်သွားပြီးတဲ့ပြန်လှည့်သွားပြီးဆိုတဲ့နောက်နှစ်စီးကချက်ချင်းရောက်လာတယ်ချက်ချင်းဘုံဘလောက်စနစ်ကြတဲ့ viewer ရေးဆွဲတဲ့သူတွေလဲဒရုန်းတက်ဖွဲ့နဲ့မြေပြင်တက်ခိုက်တက်ဖွဲ့တွေဘလောက်ဟန်ချက်ညီအောင်လေ့ကျင့်ထားသလဲဆိုရဲမြင်ကွင်းကိုဖက်စစ်တပ်ဘက်ကယင်ဖွင့်လာတာနော်ရုံးနစီကတစ်ခါထက်ကျဲချောက်တဲ့တယ်ကြတယ်တဲ့သူတို့ဘန်ကားပေါ်အားကြောင့်လဲတက်မမှုကိုကိုတက်မမှုတေးတာဖြစ်မှာပေါ့နစီပြန်ကွေ့သွားပြီဆိုရဲနောက်နစီကရောက်လာတညာလုံးကျဲတစ်ချိန်လုံးကျဲတာသူတို့ဘန်ကားတွေကနေလုံးဝခေါင်းမပြူနိုင်လောက်ထိဘန်ပါတွေအကုန်ပြိုပြက်ပြီးလောက်အဲ့ဒါနဲ့ဘာပြောလဲဆိုတော့တရုတ်ပြည်ကိုသူတို့ကစစ်ကြင်ညာဖို့ဖက်စစ်မင်းအောင်လိုင်ကိုတောင်းဆိုမယ်တရုတ်ကခွင့်ပြုပေးလို့တရုတ်ကထောက်ပံ့ပေးလို့ဒီဒရုန်းတွေနဲ့ဒရုန်းတွေကိုမောင်းနေအားသွင်းနိုင်တဲ့လက်စစ်အားသွင်းတဲ့ဂျင်နရေတာတွေစက်သုံးစီတွေလောင်စာတွေလက်နက်ခဲယမ်းတွေဒါတွေကြောင့်သူတို့အထိခိုက်ကြဆုံးများပြီးတစ်မျိုးတစ်မျိုးဆုတ်ခွာနေရတာပါနော်အဲ့တော့ဘာဖြစ်လဲဆိုတော့အဲ့လိုမဒရုန်းကနစီကျဲလိုက်ညာတညာလုံးကျဲတယ်နော်သူတို့ဘလုံးမှခေါင်းမဖော်နိုင်ဘူးဘယ်မှလည်းမပြစ်ရသေးဘူးဘာဆိုတော့မီတာပေါင်း3000နဲ့အထက်သူတို့ရဲ့ဒီဂျမ်ဘာတွေအလုံးမလုံးနိုင်တဲ့ range ကနေပြီးတော့ drone ကြီးတွေလာပြီးပစ်ချတာသူတို့ဘလို့မှ sniper လည်းပြစ်လို့မရဆက်တန်းလည်းပြစ်လို့မရဂျမ်ဘာနဲ့လည်းတားလို့မရပစ်ချသွားကြာလာကြရင်ခွင့်နေဟာတညာလုံးကျဲအဲ့ဒီအချိန်မှာဘာလို့လဲမြေပြင်တက်ဖွက်တဲ့ဖြည်းဖြည်းကတ်လာပြီသူတို့စကန်ကိုပတ်လဲဝိုင်းလာတယ်သူဘဲမှမပြစ်နိုင်ဒါနဲ့ပဲစကန်တစ်ခုတစ်ခုကြာဘလို့မှမခံနိုင်တော့ဒီလူကလက်မခံဘူးလို့ပြောပြတာကိုဒီကောင်ကြီးစစ်ခွေးတွေရအာနာရှင်တွေအတင်းတမဆက်လက်အုပ်ချုပ်ဖို့ကြိုးစားတာကိုတောက်တိုင်ဖြစ်နော်ကြိုးပမ်းပေးတဲ့တမမှုတွေတိုင်းမှုတွေပြောမှုတွေအခုတရားဟောပြီးတရားစခန်းကုန်းတစ်ခုတစ်ခုကြပြနေကြတဲ့ဖြစ်စဉ်တွေဖြစ်ပါတယ်အဲ့ဒါလက်ရှိတော်လိုင်းအခင်းချင်းကဖြစ်ပေါ်နေတဲ့မြင်ကွင်းပဲဖြစ်တာဖြစ်ပါတယ်ပြည်သူအောင်လန်းတွေတဖြည်းဖြည်းနဲ့ထူပြီးတော့မကြာခင်တမျိုးကြီးတမျိုးတင်းယူပြီးတဲ့နောက်ဖက်စစ်မင်းအောင်လိုင်းငရဲခွေးအုပ်စုဘယ်ကိုပြေးမလဲမိချိုတဲ့ဂရာဗီနောက်လိုက်မလားစတန်ဟူစင်နောက်လိုက်မလားဖလပိုင်သမ္မတမာကုစ်လိုသူအားကိုရနိုင်ငံတစ်ခုကိုဖက်ပြေးမလားခီးဆုံးကျင်းတိမ်မုတ်ချရပိုင်းလာပိုင်းတို့နဲ့ရောက်မယ်ဆိုတာတေးကြပြီဆိုတဲ့အကြောင်းပြည်သူကိုအားနဲ့မှန်နဲ့တောင့်ခံထားဖို့တော်လိုင်းကြီးတပ်ဖွဲ့တွေကိုအောင်တပြည်နဲ့ကြိုးဆိုဖို့ဒါတွေအားမွေပြီးနီးရဖက်စစ်ငရဲခွေးကိုတုတ်တင်ဖို့ပြင်ဆင်ထားပါလို့နှိုးဆော်လိုက်ချင်ပါတယ်